ခါရဒီကောင်နေအလုံးမသားလေးအပြောင်းနဲ့လုံးမယ်ဆိုတော့ကောင်နေចောင်းသားကွာခါရခါရခါရဟေးဟိုဘီပြစ်သာနေရာကောင်းပြီသားခါပြေကွာခါခါခါဒီကောင်နေဖုန်ကြီးကိုတတ်တဲ့ကောင်နေတန်ခါတွေကိုတတ်တဲ့ကောင်နေမတရားလုပ်တဲ့ကောင်နေမတရားတဲ့စစ်ဆိုးရောတို့လန်ညာတို့လန်ညာခါခါခါပြေသာခါ回来了တရားလုံးတဲ့ကောင်တွေတရားနဲ့ဆိုရချက်တာချက်တရားနဲ့ဆိုရငါတို့တိုင်းသားတွေကိုတိုင်းသားတွေကိုတတ်တဲ့ကောင်တွေချက်ချက်တရားနဲ့ဆိုအောင်ချက်တရားနဲ့ဆိုအောင်ချက်တာချက်တိုင်းပွဲဝင်ရအားလုံးပြည်သူတွေတိုင်းပွဲဝင်ရရှင်ဖမဲရှင်ဖမဲဟာဗမ်းကြီးမင်းတက်ကောင်းတယ်မလားမင်းကျိုးရတာဟုတ်ကဲ့ဟုတ်ကဲ့ချက်ကြီးထောင်းမှာစာဟာဟမ်ချက်ကြီးစာဟုတ်ကဲ့ဟိုမှာထပ်လာချက်လာချာချာညီလေးချာညီလေးညီလေးထပ်လာချက်လာဒီပါဟုတ်ပါဟာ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 မမလည်းရှိထားပါဟဲ့ဟလာဟဲ့အောင်မင်းတို့ဘာမှမလုပ်ဘူးငါလူနာကောက်ပါဒါချက်တယ်ဟိုဟဲ့ဟမ်ချက်တယ်လို့ခုနကြည်ပဲဘယ်ချက်လဲမသိကြည်ရအောင်နောက်မှကြည့်ပါဟုတ်လေမင်းတို့ခုနပြတော့ကြည်ပဲချက်လဲလို့ကိုရှင်နဲ့အဲ့ဒါပြဖုန်းလိုက်စမ်းပါညော့အဲ့ကောကျူပါပေါ့ဝင်းကြည့်လိုက်တယ် What is the drama about that time?ကျုပ်တို့ရမယ်။လည်းနဲ့ချမလာမချဘူးလား။ချာချာညီလေးတို့လည်းနဲ့ချညီလေးတို့လည်းနဲ့ချ။မင်းတို့ဘာမှမလုပ်ဘူး။အကိုတို့ကြောင်းသားတယ်အကိုတို့။အကိုတို့ကြောင်းသားတယ်ညီလေးတို့ဘာမှမလုပ်ဘူး။အမအဖုံးဖုံးကဘာမှရောအေးကြည့်လိုက်ခဲ့။ဖိုင်လာလား။
Kau pelang kau yang sum lihat dia lo. Kau pun kau dek kau berang ah. Kau sejauh mana kau sejauh. Kau pun kau pun kau dek kau berlu. Kijin ni nasi pun dong ah. Kau pun kau pun kau berlu. Thank you.